A lâu Nam Mô Đà Ta. Nam Mô Đà Ta Bhagavato Arahato Tamma Tambu Đà Ta. Nam Mô Đà Ta Bhagavato Arahato Tamma Tambu Đà Ta. Nam Mô Đà Ta Bhagavato Arahato Tamma Tambu Đà Ta. Phật giáo Thiền Cố Lô Mẹ Chí A Thiền Khô Bù Zô Bì Đề A Khá Phật Thánh Đề A Đề Tà Nà Rô Mẹ Chí Gô Mà Hô Chá Đề Gê Mà Nà Chá Đề Gê Thánh Đề A Đề Tà Nà Rô Chí Gô A Bà Đề A Thiền Khô Bù Zô Chá Yá A Ông A Lông Tô Tù Rô Gõng Bông Đô Gà Yô Đề Zô A Lạ Âu Sì Mô Bì Đô Nà Yô Chí Nhô Yô Phật Thánh Đề A Đề Tà Nà Rô Mẹ Chí A A Bà Đề A Bù Zò Chá Bà Dô Tù Rò Gòng Bòng Đô Nà Nà Bà Gà Rà Thà Nà Nì Bò Đì Đà Nê Thà Mù Nì Nà A Nà Đà Nà Yà Bà Thà Nà Vòn Đì A Nà Đà Khò Sà Rà Ita I Ananda Naya Tamanda Patan Jandoji Nai Muni Na Muni Thotem Phyashendi Nana Bhagara Thanani Hedu Aramana Sadhi Mya Zwa Jau Ayaro Go Paridani Tabe nyu da nyan do ta phien u zwa cha na ti bhi ma layen Miya la we ne ti zero mu a khe le gong bi Ananda gosaran Asong ma shi gong aung ti di nyan do i da Cha sa ya phe do mu do Tăng Ananda Naya Pathanam Miao Miao Bo Ye Ni Song Chue Ta Chi Che Mien Mo Tho Pathan Jan Do Ji Go Vondi Tata Dakha Jong Ghe Zwa Mo Jong La Di Khai U Phien Tai Yue Ni Shai La Zwa Sien Kho Garo Bha Yi A Sien Phaya Da Du Da Du Da Du Pathan ne Vipadana deyado Shau nya miyau Shau bai miyau Phyapavi Turo gong deyado go Neta lo la Along to tatawa bongdo Kao mu ma kao mu ro go kwe ja bhi do di da de Adi nyan si de Lupa wa go Ya la di akhai Phya chen guro miya jiye ta ta na ro ne le ve Chong dui ni ya de Dik ni ka la akhai atama Alongo na yu ya ghe, buzo ya ghe re. Pathanda ya de danaro miya ji go. Alongo duro gaun do.
နာယူခွင့်ပူဇော်ခွင့်ရနေကြပြီအဲ့ဒီလိုနာယူခွင့်ပူဇော်ခွင့်ရနေတာကိုပဲအဲ့ဒီလိုအခွင့်ကောင်းအခါကောင်းကြီးကိုကောင်းစွာရနေတာကိုပဲမိမိတို့စိတ်နှလုံးသားမှာဝမ်းမြောက်ကြည်နူးပြီးတော့တို့များဘဝတော့အရာထူးလိုက်တာလို့ကြည်နူးကြည်နပ်ပြီးတော့ဝမ်းမြောက်နေလိုက်ကြစမ်းပါပဋ္ဌာန်းတရားဒေသနာတော်ကြီးကို나ယူကြည်ညိုရတဲ့အခါဒေသနာပစ္စည်းတဘာနာပြီးတိုင်းပစ္စည်းတဘာနာပြီးတိုင်းနာပြီးတိုင်းမှာကျင်နူးစရာကောင်းလိုက်တာကျင်နှက်စရာကောင်းလိုက်တာသိရတဲ့သိလိုက်တဲ့တရားအသိကိုလက်တွေ့ဘဝနဲ့တခါတည်းရှိန်ထိုးပြီးတော့ရှက်ရှင်းကိုပဲဝေဖန်နိုင်ပါတယ်သုံးသပ်နိုင်ပါတယ်ရှက်ရှင်းကိုပဲမိမိဘဝရဲ့အမှားအမှန်အကောင်းအဆိုးတွေကိုမြင်ပြီးတော့ကျေနပ်စရာကောင်းတဲ့အသိဉာဏ်တွေကိုဖះကျေးဇူးကြောင့်သိခွင့်ရတယ်အမှားအမှန်တွေကိုဆက်ရှင်းမြင်ပြီးတော့ပြင်ဆင်ခွင့်ရတယ်ဒါတွေအလုံးဟာဘုရားရှင်ကိုရောမြတ်ကြီးရဲ့ကျေးဇူးကြောင့်တရားတော်မြတ်အပေါင်းရဲ့ကျေးဇူးတန်ဃာတော်မြတ်အပေါင်းတို့ရဲ့ကျေးဇူးကြောင့်ယရဏသုံးပါးရဲ့ကျေးဇူးတရားတွေကိုလိုက်လိုက်လဲလဲနှစ်နှစ်ကာကာမိမိတို့နှလုံးသားထဲမှာကောင်းစွာသိမြင်ပြီးတော့ပဋ္ဌာန်းတရားဒေသနာတော်ကြီးကို나ယူကြရင်ပူဇော်ကြရင်နဲ့ယရဏသုံးပါးကိုလည်းအာပါတယပူဇော်ပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ပူဇော်လိုက်ကြစမ်းပါကြည်နူးပြီးတော့ကြည်ညိုလိုက်ကြစမ်းပါဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောအနန္တရပစ္စယောသမန္တရာပစ္စယောသဟဇာတပစ္စယောအညမေညာပစ္စယောနေတယပစ္စယောဥပနေတယပစ္စယောပုရိဇာတပစ္စယောပစ္ဆာဇာတပစ္စယောအာသေဝနာပစ္စယောကမ္မပစ္စယောဝိပါကပစ္စယောအာဟာရပစ္စယောအိန္ဒရိယပစ္စယောဇာနာပစ္စယောမဂ္ဂပစ္စယောတံပယုတ်တပစ္စယောဝိပယုတ်တပစ္စယောအဋ္ဌိပစ္စယောနတ္ထိပစ္စယောဝိကတပစ္စယောအဝိကတပစ္စယောတိအလွန်ကိုတန်ဖိုးကြီးတဲ့ဒေသနာစကားတွေမြတ်ဖရာရဲ့ကျေးဇူးတရားတွေကြောင့်သာ나ကြောက်ခွင့်ရခဲ့ကြတာပူဇော်ခွင့်ရခဲ့ကြတာဟေတုပစ္စယောလို့ပူဇော်လိုက်သည့်အခါတိုင်မိမိတို့ဘဝရဲ့အကောင်းအဆိုးအကြောင်းအကျိုးတွေကိုမြင်အောင်ဉာဏ်နဲ့ဆင်ခြင်မှားနေရင်ပြင်ပြီးတော့အမှန်လန်းကိုလျှောက်တတဝါတွေအလုံးရဲ့ဘဝမှာလောဘဒေါသမောဟဆိုတဲ့အကုသိုလ်ရေတောက်မြစ်ကြီးသုံးပါးကိုအပြီးအပိုင်ပယ်တတ်နိုင်မှချမ်းသာရရမယ်လို့မြတ်ဗုဒ္ဓဟောပြခဲ့တဲ့ပဋ္ဌာန်းဒေသနာကိုသူတော်ကောင်းတို့ဘယ်တော့မှမမေ့နဲ့အာရမဏပစ္စယော
တလောကလုံးရှိရှိသမျှတတ္တဝါတွေအလုံးယုပါယုံတတ္တယုံကန္တာယုံယတာယုံဖောထဘယုံဓမ္မယုံအာယုံနဲ့ကင်းပြီးတော့ဖြစ်လို့ရတယ်ဆိုတဲ့အခိုက်အတန့်ဟာမရှိပါဘူးအာယုံတဘာဘာနဲ့တော့အမြဲတမ်းတွေ့နေရတာပဲ อายุงตะบ้าบ้าเน่รออเมรันตุ่ยเนียราเบอายุงตะบ้าบ้าลาไดมาเลยเบไอ้ดิอายุงโกหมี่พี่รอสิทธิ์สิทธิ์ได้ติเลยทักขาทักขาผิดจายะอเมยมะเป็ดผิดจายะอายุงเน่กิ้นพี่รอหนีโลไม่อยากบุโดดอไม่มะตวานเน่ ลาตะเหมอายุงโกญาณตริเนี่ยสินเจนနိုင်มาตาละเยอเปลั้งก็ลุบพี่รอนิพพานลั้งโกဝင်สานနိုင်เล่เบ้โซราตูรอก้าวนุอเมจาเน่พระยะหันดาริแล้วเบ้ดีอายุงดีจ้องผิดตัวจ๋าดาบาเบ้ အပယ်လေးပုံရောက်သွားကြတယ်ဆိုတဲ့တတ္တဝါတွေလည်းပဲဒီအာယုံကြောင့်ပဲအပယ်လေးပုံကိုရောက်ကြရတာညံတတိနဲ့ဆင်ခြင်နိုင်ကြတဲ့သူတွေအတွက်တော့ကုသိုလ်အထောက်အပံ့တွေဖြည့်ပြီးတော့လာသမျှအာယုံတိုင်းမှာတတိပညာမပါဘဲနဲ့ကိလေသာတဏှာယာကနဲ့ဆင်ခြင်သွားကြသူတွေအတွက်ကြပြန်တော့လေ ဒီအာယုန်တွေဟာအပယ်၄ပါးကိုရောက်သွားကြရတယ်ဒီအာယုန်တွေကပဲအပယ်၄ပါးကိုတွန်းပို့ခဲ့တယ်ဒါကြောင့်အာရမဏပစ္စယောလို့ပဒေသနာပဋ္ဌာန်းတရား၄ကိုအာပါတယဒေသနာပဋ္ဌာန်းတရားကိုအာပါတယပူဇော်တိုင်းမှာဩအာယုန်နဲ့ကင်းပြီးတော့နေလို့မရတဲ့ဒီလောကကြီးမှာ ဉာဏ်တတိနဲ့ဆင်ခြင်ကြည့်နေနိုင်မှသာလျှင်ဉာဏ်တတိနဲ့ဆင်ခြင်နိုင်မှသာလျှင်ဘဝဟာကုသိုလ်စွမ်းအားတွေများများရလိမ့်မယ်ကုသိုလ်စွမ်းအားတွေနဲ့အတူအပယ်လန်းကနေအလွတ်ရုန်းထွက်ပြီးတော့နိဗ္ဗာန်လန်းကိုအရောက်လှမ်းနိုင်လိမ့်မယ်လို့သူတော်ကောင်းတို့အမြဲမပြတ်ဆင်ခြင်ကြည့်ပါအဓိပတိပစ္စယော လောကီလောကုတ္တရာဘယ်ကိစ္စမျိုးပဲစီမံဆောင်ရွက်ဘယ်တရားမျိုးပဲအလုပ်မျိုးပဲအားထုတ်အားထုတ်စန္ဒဝရိယစိတ်တဝီမန္တ၄ပါးသောအဓိပတိတရားတတ္တဝါတို့နှလုံးသားမှာမထင်ရှားရင်ဇန်တရားမတ္တရားဝိပဿနာဉာဏ်တရားဘယ်တော့မှမရနိုင်ဘူး အဲ့ဒီလိုပါပဲလောကီစည်းဝါးချမ်းသာတွေလည်းပဲတိုးတက်ကြီးပွားအောင်မြင်ဖို့ဆိုတာမဖြစ်နိုင်ဘူးကာမဘုံမှာကျင်လည်နေကြရတာဖြစ်တဲ့အတွက်ကြောင့်ရံဖန်ရံခါမှာရုပ်တရားတွေရဲ့စွမ်းအားကသိက္ကိုအထက်တန်းကြာနေတဲ့ရုပ်အာယုံအဓိပတိတရားမျိုးတွေနဲ့လည်းတွေ့ရတတ်တယ် အဲ့ဒီလိုတွေ့လာရတဲ့အခါမှာလည်းပဲမေယောပောသတိလွတ်မသွားကြစေနဲ့နဂိုကမှကာမဘုံမှာကျင်လည်နေကြရတဲ့ဒီကာမဘုံသားဖုံဖုံတို့တွေအာလုံးသောဒုဒကာဒကမတွေဟာအပျော်ကြိုက်အလှကြိုက်အကောင်းကြိုက် အမြဲမပြတ်လိုအပ်ပြီးတော့အာယုံနောက်ကိုလိုက်လို့ကြိုက်နေကြတဲ့လူတွေအာယုံကိုသိနှစ်တက်ကြတဲ့တတ္တဝါတွေဒါကြောင့်ဒီကနေ့လိုမျိုးပို့ပြီးတော့ရုပ်ဝတ္ထုပစ္စည်းတရားတွေတိုးတက်လာတဲ့ခေတ်ကာလကြီးမှာထွန်းကားလာတဲ့ခေတ်ကာလကြီးမှာဘလောက်ကောင်းတဲ့ရုပ်ဝတ္ထုပစ္စည်းမျိုးမဆို
အဆုံးမှာတော့အနေစာရဲ့သဘောဒုက္ခရဲ့သဘောအနတ္တရဲ့သဘောကိုလွန်မြောက်သွားနိုင်နေဆိုတဲ့ယုတ်တရားဟာမရှိပါဘူးလို့သူတော်ကောင်းတို့ရဲ့နှလုံးသားမှာဉာဏ်တည်းနဲ့အမြဲမပြတ်ဆင်ခြင်ကြည့်နေပါအဲ့ဒီလိုဆင်ခြင်နေနိုင်မှသာလျှင်ဟောဒီကာမဘုံအလဲမှာအကုသိုလ်တွေကင်းအောင်သူတော်ကောင်းတို့နေနိုင်အားထုတ်နိုင်ပါလိမ့်မယ် အဘေလံကနေလွတ်အောင်သူတော်ကောင်းတို့ယုံထွက်နိုင်ပါလိမ့်မယ်အနန္တရပစ္စယောတမအနန္တရပစ္စယောအနန္တရပစ္စည်းတမအနန္တရပစ္စည်းဒီပဋ္ဌာန်းနီးနှစ်ပါးကိုသူတော်ကောင်းတို့မနေ့တုန်းကနားခဲ့ကြရပါပြီပူဇော်ခဲ့ကြရပါပြီ အနန္တရပစ္စည်းသမဏန္တရပစ္စည်းဆိုတဲ့ဒီပဋ္ဌာန်းနီးမှာဖယားရှင်ကိုယ်တော်မြတ်ကြီးကတတ္တဝါတွေရဲ့စိတ်တည်ဖြစ်ပုံတွေကိုအသေးစိတ်မြတ်ဗုဒ္ဓကဟောပြတယ်မနေ့တုန်းကလည်းပဲသူတော်ကောင်းတို့ကိုအသေးစိတ် ဟောပြခဲ့ပြီးပါပြီ။ဘူဇော်ခဲ့ပြီးပါပြီ။အာယုံတစ်ပါးပါးလာတာနဲ့အဲ့ဒီလာတဲ့အာယုံကိုအမိပြုပြီးတော့ယူပါယုံလာရင်မြင်စိတ်ကလေးဖြစ်မယ်။မြင်စိတ်ဖြစ်ပြီးတာနဲ့လက်ခံတဲ့စိတ်ကလေးဖြစ်မယ်။လက်ခံတဲ့စိတ်ကလေးဖြစ်ပြီးတာနဲ့ စုံစမ်းတဲ့စိတ်ကလေးဖြစ်မယ်။စုံစမ်းတဲ့စိတ်ဖြစ်ပြီးတာနဲ့ဆုံးဖြတ်တဲ့စိတ်ဖြစ်မယ်။ဆုံးဖြတ်တဲ့စိတ်ဖြစ်ပြီးတာနဲ့ကောင်းရင်လည်းကောင်းသည့်အလှယောက်ကုသိုလ်စွမ်းအားတွေကိုခံစား။မကောင်းရင်လည်းမကောင်းသည့်သဘာဝအကုသိုလ်စွမ်းအားတွေကိုခံစား။စိတ်တွေဖြစ်ပုံအမျိုးမျိုး ဘယ်လိုဖြစ်ကြတယ်ဆိုတာစိတ်ဖြစ်ပုံလေးတွေကိုဘုံဘုံတို့မနေ့ကအသေးစိတ်ပြောခဲ့ပြီးပါပြီသူတော်ကောင်းတို့ညာနဲ့သေသေးရှာရှာကိုဆင်ခြင်ကြည့်ပါသုံးသက်ကြည့်ပါအနန္တရပစ္စည်းတမန္တရပစ္စည်းဒီပဋ္ဌာန်းနီးနှစ်ပါးကိုကောင်းစွာနားလည်သဘောပေါက်ပြီးတော့စိတ်တွေရဲ့ဖြစ်ပုံ စိတ်ဖြစ်စဉ်ကိုကောင်းစွာနားလည်သွားရင်ဝိပဿနာတရားရှုမှတ်ပွားများအားထုတ်တဲ့အခါမှာအလွန်ကိုအထောက်အကူဖြည့်ပြီးတော့ဥဒယဘယညံကောင်းကောင်းကြီးထင်ဖို့ရန်အတွက်အလွန်ကိုအထောက်အပံ့ပြုတယ် စိတ်တရားတွေရဲ့ဖြစ်ပြီးတော့ပြက်စိတ်သဘောတွေရဲ့ဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်အဲ့ဒီသဘောတရားတွေကိုကောင်းကောင်းကြီးမြင်လာတယ်မြင်စရာအာယုံလေးလာလိုက်တော့အဲ့ဒီအာယုံကိုမြင်လိုက်တာနဲ့ပထမဆုံးဆင်ခြင်တဲ့စိတ်ကလေးအရင်ဖြစ်ဆင်ခြင်တဲ့စိတ်ကဖြစ်ပြီးရင်ရက်နေလို့မရဘူး तू ကပြက်ရတယ်သူမပြက်ရင်နောက်က မြင်တဲ့စိတ်ကဘယ်လိုမှဖြစ်မရဘူးစိတ်တို့ရဲ့သဘာဝစိတ်တို့ရဲ့သဘောတရားနှစ်ပါးကြီးဆုံပြီးတော့နှစ်ပါးတွဲကြီးဖြစ်လို့မရဘူးဒါကြောင့်ယူပါယုံလာဆင်ခြင်သည့်စိတ်ဖြစ်ဆင်ခြင်တဲ့စိတ်ကလေးပြက်ပြီးသွားတော့မှနောက်ကနေပြီးတော့မြင်တဲ့စိတ်ဖြစ် မြင်တဲ့စိတ်ဖြစ်ပြီးတော့အဲ့ဒီမြင်တဲ့စိတ်ကလေးကပြက်ပြီးတော့မှနောက်ကလက်ခံတဲ့စိတ်ဖြစ်လက်ခံတဲ့စိတ်ကလေးပြက်ပြီးသွားတဲ့အခါကျတော့မှနောက်ကနေပြီးတော့ဆင်ခြင်တဲ့စိတ်ဖြစ်ဆင်ခြင်တဲ့စိတ်ပြက်ပြီးသွားတဲ့အခါကျတော့မှစုံစမ်းတဲ့စိတ်ဖြစ်စုံစမ်းတဲ့စိတ်ဖြစ်ပြီးတော့မှနောက်ကနေတခါတည်းဆက်ပြီးတော့ဆုံးဖြတ်တဲ့စိတ်ဖြစ်
Now say the ba people yandra shima pite say the pia bea bade. Now say the ba people yandra shiga say the pia bea bade. Eri the body ago ten in chacha mieno, anisa yet the body ari, anisa yet the body ariga. Nalonama, bo bido mien lade, bo bido ten chalade, dudo gondo. Diniyama Loga baga pieta de Loga rega ludari ado miamia adima a mien mani rale de kugo. Patan nili ne shen biro duro gono. Shen len ne the bolego. Patan nili ne shen biro. The bobaujizama. Me madwane anandara biesi. A sham machibe, Jesu bure, a jam machibe, Jesu bure, she say, Pibidoyen, now say the Yenny Lomaya, Danganepia, Eddie Jama, Bamamalau. She say, Pierre, now say, Pierre, Eddie Jama, Bamala, Lomiao. Pime say, do the she got say, Pierre Bida, ne, Danganepia, Vare. Daya jama sapshita, naya jama sapshita, mishibao. Eri niyama, bahududa le pshye, amman le di aung, pathani ne loga rega, adi maata khugo, duro gaunno di niyama da bhopao jiba. Ubama luta uuta yao yao, di doabhi sore akhama. Jane lurega, Tashi tensha janire luriga. Eri de dore lugo a jump you bido. Ma e ye ja, masaye ja, mani ye ja. Kone ma bi de ye, eri de dore luha, di e mawe da wele le, shine de de. Kone ye bido ma, eri lu ye wenye ha, di e ngani bido. A bi a bain, tatware lu. Tayao zaga, tayao nane, a maji. Ti bido, eri a maji ga, luri jarema, soe nere, a maji ha, digane tigo we, tenen shashaji, eri a dain yu ne, di nere, yu ma, a di mari, miai shibare. Digane de dawi melu, koneya mabi de yen, yemele ya de yen, eri lu ha. Di a maveshi nere, Koneya biro ma, the Shabawago, Bianguare, di a ma, the car, Winyan Bawane, the Wellele, Nini de Lu, de Lu Adima, and Miamari, Pieta, Mienda, tend up body. Durogano, but tan nine, Shenlen doa on the Bobo lie. She say ne, no say jare ma. The yes, Halu Lemiavu, ne yes, Halu Lemiavu, the second lead on my Jamashi doabu. Anantarare Bama Jare Mama Shabu. The man Nantarare Bama Jare Mama Shabu. The Ku Bidane, she say Pia Bidane, no say damp shit. She say Pia Bidane, no say damp shit. Ku do Pomono Bio need it. Anantara, the man Nantaraya, the body aline, Shinji Layan, Eddie Adim Majiga, Bobido Tenshara. Ubama soja wado digani lute yao. Ayare ma le nevi, de rome, now so she ne yao nevi. Now so she ne yao la re kama leve, di ayo ni regave, ayo da bava ne do a dashen ni rave. To say tema ba ayo swemele, jade ayo swe. Pinama, why won't be daughter kare, ko ni jalu, o ni jalu, mu ni jalu. Tamamo be inama, deya ta kwe kwe, puen be talo, deya zagari, bio ni lu. Tamamo erarigo ayo mabu nine ore ka damayon sore atui ayo ni ne la ayo de kuku nero du ni ni arabe Ubama soja wazo de aguili puent habire dugale now so as she in the yaw navy ayo gu gong on lo so be de aguili puent ha erot that ayo atan soro that ayo sore ayo laro eri ayo lego saint jen's ekalipi Sinyan zekalipya bido jya zekalipya.
จ้าใจคลีผิดบี้ได้อาคาจ่าတော့ลักขันธ์เนี่ยสိတ်คลีผิดลักขันธ์เนี่ยสိတ်คลีผิดบี้ได้อาคาจ่าတော့ส่งลักขันธ์เนี่ยสိတ်คลีผิดบี้ได้อาคาจ่าတော့ส่งฌานเนี่ยสိတ်คลีผิดส่งฌานเนี่ยสိတ်คลีผิดบี้ได้อาคาจ่าတော့ส่งผัดได้สိတ်คลีผิดอ๋อเตยารีเตยารีส่งผัดบี้ดาเนี่ยขันษาတော့มั้ยวันตาเสียก้องไล่ทาเตยารีเตยารีตารุวาตารุวาตารุวา วันตาเสียก้องไล่ท่าเตียรีนานิยาราท่าเตียอัตตานิวาลาเตียอัตตานิวาลาวันตาเสียก้องไล่ท่าเตียรีนานิยาราท่าเตียอัตตานิวาลาขันษาปุริมาปุริมากุตละธรรมาปิสิมานังปิสิมานังกุตละนันธรรมานังอนันตระปิสิณปิสโยสงเพ็ดได้สิกกะกุโตฤโลและสงเพ็ดไปไล่ยอนอกมาตะทีระรัญญีขันษาได้ တရားတွေဝန္တာဇာကောင်းလိုက်တာဝန္တာဇာကောင်းလိုက်တာတရားစကားတွေတရားသာနေနာနေရတာတာရုပါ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 အကျဉ်းချင်းခံစားခံစားခံစားရင်းနဲ့ဘုံကနေဆိုအသက်ထွက်သွားသေသွားအနန္တရာပစ္စေနာပစ္စယောအကြာမရှိဘဲနဲ့ကျေစုပြုတာကြာကာလမရှိဘူးလို့ပြောတာဖြစ်တဲ့အတွက်ကြောင့် အခုတရားနာနေရင်အဲ့ဒါတွေကိုတခါတည်းခံစားနေရင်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 ပြုံးကနေအသက်လဲထွက်ရောတရားအာယုံကိုယူ၍သူသည်တရားရာဖြစ်တဲ့အတွက်ကြောင့်ဥပမာလူဖြစ်မှာဆိုရင်လည်းပဲသူပဋိသင်္ဍေနေရမယ်အမေရဲ့ဝမ်းထဲကိုဆက်ချင်းတခါတည်းရောက်သွားတာအဲ့ဒီသေသွားပြီဆိုတဲ့နေရာမှာတစ္စကလေးတစ္စကံလေး နေခွင့်မရှိဘူးနေလို့လည်းမရဘူးဒီမှာဆက်ရှင်စုတေစိတ်ကြွေကြသွားသည်နဲ့တပြိုင်နက်ဟိုဘက်မှာပဋိသင်္ဍေစိတ်ကကာလမချဘဲနဲ့ဆက်ရှင်ကိုတန်ကနေသွားဖြစ်တာလက်ဖြောက်တခါတီးတဲ့အရှိအနေလောက်တော့မကြဘူးဒီမှာသေးဟိုမှာတန်းဖြစ်ဒီမှာနောက်ဆုံးစုတေစိတ်ကြသွားပြီဆိုတာနဲ့ဟိုမှာပဋိသင်္ဍေစိတ်စားဖြစ် ဒီမှာသူနေခွင့်မရှိဘူး။နတ်ဖြစ်ရမယ်ကုသိုလ်စွမ်းအားတွေပါနေတယ်ဆိုရင်လည်းပဲဒီမှာသေးဆက်ရှင်ဟိုမှာသွားပြီးတော့နတ်ဘဝဆက်ရှင်တန်းရောက်။အေးအိမ်မှာပဲနေနေတယ်လို့ထင်းနေတယ်။အိမ်မှာပဲပုံတရာအမျိုးမျိုးကြီးတွေနဲ့တွေ့နေရတယ်။အိမ်မှာပဲအမျိုးမျိုးဆိုရင်တော့သေးကြပြီသူဟာ။ ဝိညာဉ်ကနေနေတာမဟုတ်ဘူးဒီအိမ်ကသွားလို့မရသေးတာမဟုတ်ဘူးနောက်ဆုံးခံစားခဲ့တဲ့နောက်ဆုံးဖြစ်ခဲ့တဲ့အာယုံနဲ့အဲ့ဒီခံစားခဲ့တဲ့စိတ်စေတသိက်သဘာဝတရားတွေကမကောင်းခဲ့တဲ့အတွက်ကြောင့်ပုရိမာပုရိမာအာကုတလာဓမ္မာပစ္စည်းမာနံပစ္စည်းမာနံအာကုတလာနံဓမ္မာနံအနန္တရာပစ္စေနပစ္စယော ဥပမာဆိုကြပါစို့ဒီကဏီကာလအိယာရဲမိမောနေပြီအနာကနေပြီသားရဲသမီးတွေမြေးတွေမြစ်တွေကတငုံငုံတယိုယိုအော်ကြဟဲ့ကြငိုကြရီကြအဲ့ဒီအတန်နေကြနေရတော့အဲ့ဒါလဲတတ်တာယုံပဲလေမိမောနေပြီမယ်လို့အဲ့ဒီအာယုံတွေကိုခံစားနိုင်တဲ့စိတ်တွေစိတ္တိတ်တွေတော့သူ့မှာအကုန်ရှိနေသေးတယ်အိယာရဲလဲနေပြီမယ်လို့ နောက်ဆုံးဝင်လေထွက်လေရှိနေသေးသမျှသူ့မှာစိတ်စရတိတ်တွေရဖြစ်နေတာပဲနှလုံးဟာတရားဝိထုဆိုတဲ့နှလုံးခုန်နေသေးသမျှသူ့မှာစိတ်စရတိတ်တွေရထင်းထင်းရှားရှားဖြစ်နေအောင်ပါပဲဒါကြောင့်တေဂဏီကာလဟာသိအရေးကြီးတဲ့အာယုံကောင်းကောင်းတစ်ခုလာဖို့အဲ့ဒီအာယုံကောင်းကောင်းနဲ့သူစိတ်ဖြစ်ခွင့်နေရသွားတော့မှအဲ့ဒီသေတဲ့အခါကုသိုလ်စိတ်ကလေးနဲ့သေပြီးတော့ဟိုဘက်ဘဝပဋိသင်တရားလဲတခါတည်းကုသိ
ဖြစ်နေပြီဆိုတဲ့အခါမှာအနာမှာတခါတည်းသာရသမီးတွေကငိုကြဆူကြညံကြအော်ကြဟစ်ကြအဲ့ဒီတတ်တာယုံကြီးကိုရကွဲဘာတွေမှလည်းမသိပါဘူးဆူလိုက်တာအော်လိုက်တာညံလိုက်တာကိုကွဲပြပြမကြားရပေမဲ့လို့ဒီအတန်တွေကမကောင်းဘူးဆိုတာတော့သိနေတယ်သတိထားရမယ်သတိထားရမယ်လူတိုင်းစကားတော့ထမပြောနိုင်တော့ဘူးရှည်တွေလက်တွေတော့ကောင်းကောင်းကြီးမဆုပ်နိုင်တော့ဘူးရှည်တွေလက်တွေတော့ကောင်းကောင်းကြီးမတန်မာတော့ဘူးဒါပေမဲ့အဲ့ဒီအာယုံတွေကိုခံစားနိုင်တဲ့စိတ်ကတော့သူ့မှာရှိနေသေးတယ်မပြောနိုင်တာပဲရှိတော့တာမလှုပ်နိုင်တာပဲရှိတော့တာလာသမျှအာယုံကိုခံစားနိုင်တဲ့စိတ်တွေဟာနှလုံးခုန်နေသေးသမျှအဲ့ဒီစိတ်တွေကဖြစ်နေဦးမှာပဲ
အဲ့တော့တတ်ရာယုံလာတဲ့အာယုံတွေကမကောင်းတတ်ရာငိုတဲ့သမီးတွေကငိုတဲ့အမျိုးမျိုးပြောတဲ့နေကြတေကန်ကြီးကာလာကြီးအဲ့ဒီအာယုံကိုလည်းဖမ်းမိသွားရောတတ်ရာယုံလာစင်ကျင်တဲ့စိတ်ကလေးဖြစ်စင်ကျင်တဲ့ခါကြတော့ကြားတဲ့စိတ်ဖြစ်ကြားတဲ့စိတ်ဖြစ်ပြီးတော့လက်ခံတဲ့စိတ်ဖြစ်လက်ခံတဲ့စိတ်ဖြစ်ပြီးတော့စုံစမ်းတဲ့စိတ်ဖြစ် ဆုံးဖြတ်ပေးလိုက်တယ်ဒါငိုနေကြတာဒါမင်းကိုဘယ်လိုပဲဒါတွေကမကောင်းဘူးဒါတွေကဝမ်းနေနေတာဒါတွေကပူဆွေးနေတာလို့ဆုံးလဲဆုံးဖြတ်ပေးလိုက်ရောဟုတ်ပါမှာခံစားပြီဩငါသားတွေငါသမီးတွေငါသားတွေငါသမီးတွေငါ့ကိုစိတ်မရှာဖြစ်နေကြတာငါ့ကိုတွေ့တာနေကြတာဒါငါသားလေးရဲ့အတန်းဒါငါသမီးလေးရဲ့အတန်းဒါငါဆွေးတွေမျိုးတွေရဲ့အတန်းအဲ့ဒီအတန်းခံစာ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 းရင်းနဲ့ပြုံးဆိုပဋိသင်
ဒီတော့ဘိဒါဖြစ်ရှင်လည်းဖြစ်ငရဲကြရင်လည်းကြဓမ္မမဟုတ်အဲ့ဒီအာဟုသောဆွမ်းအာကြီးနဲ့တခြားတဏျာကိုသူမသွားရတော့ဘဲနဲ့အဲ့ဒီမှာပဲဆွဲလန်းတွေ့တာပြီးသူရဲ့ပဋိသင်္ဍေစိတ်ကအဲ့ဒီအိမ်ရဲ့အနီးဝန်းကျင်မှာပဲပြန်ဖြစ်ရတဲ့ဘိဒါတမျိုးမျိုးကြီးဆွမ်းအာသွားဖြစ်ပြီးတော့အာဟုသောဆွမ်းအာကြောင့်သူကဘိဒါဖြစ်ဒါရီယာသိတိထားဖို့ကောင်းပါတယ် ခொနရဲ့ဒေဘီးတဲ့နောက်မှာခொနရဲ့နေရတာမဟုတ်ဘူးသူဒီအဲ့ဒီအိမ်အပေါ်မှာလာအဲ့ဒီသာသမီတွေအပေါ်မှာလာတွေ့တာဆွဲလန်းတဲ့စိတ်ဖြစ်မိတဲ့အတွက်ကြောင့်သူ့ရဲ့ပဋိသင်္ဍေကကိုအဲ့ဒီနားမှာပြန်ရောက်ပြီးသူအဲ့မှာနေရတာအဲ့မှာနေရရင်ခொနရဲ့လက်ကကြမှာကတော့မယ်နှစ်ပေါင်းများစွာသူ့တွေ့တာဆွဲလန်းပြီးသူနေရတော့မယ်အဲ့ဒီစိတ်အဲ့ဒီဘဝမကုန်သေးသူရဲ့သူနေရတော့မယ်ဒ
ဒီနေ့ကျမ်းမှာမာမာရွေရွေသိနေတဲ့အမှားတစ်ခုကိုပဋ္ဌာန်းနီးနဲ့သူတော်ကောင်းတို့ဖြစ်ရှင်းနိုင်လိုက်ပြီ။နောက်ဆုံးစုတည်တဲ့စိတ်နဲ့ဘဝတစ်ခုရဲ့အဆုံးဖြစ်တဲ့စုတည်စိတ်နဲ့ဘဝတစ်ခုရဲ့အစဖြစ်တဲ့ပဋိသင်္ဍေစိတ်အဲ့ဒီစိတ်နှစ်ခုရဲ့ကြားမှာဘာမှအချမ်းရှိဘူးဆက်ရှင်းဖြစ်ရပါတယ်။ ဒါကြောင့်မလို့သေပြီးတဲ့အခါအိမ်မှာဘယ်နဲ့ရနေပါသေးတယ်ဆိုတာဒီတဆင့်စကားတဆင့်နားနဲ့အမှားကြီးကခက်စားလာပြီးတော့မှားမှားရွေရွေကြီးသိသွားကြတာဖြစ်ပါတယ်။ကြည်လိုက်အောင်စုတည်စိတ်ဒီဟူသောအကြောင်းကြောင့်ပဋိသင်္ဍေစိတ်ဒီဟူသောအကျိုးတရားဖြစ်ဒီဘဝမှာသာနောက်ဆုံးမသေးရရင်ဟိုဘဝမှာအသက်မွေးစရာကိုမရှိဘူးသေခြင်းသည်ပင်လျှင်မွေးခြင်းဖြစ်လာဖို့ရန်အတွက်အကြောင်းပဲ။ အိုဟောင်းနေတဲ့ခန္ဓာကိုယ်ကြီးကိုစွန့်လိုက်လို့သာလင်အတိတ်တစ်ခုကိုရလာတာပဲ။ဘဝဟောင်းတစ်ခုကိုစွန့်လိုက်တဲ့အတွက်ကြောင့်ဘဝအတိတ်တစ်ခုကိုရသွားတာပဲ။သေတယ်လို့သာပြောတာတကယ်တမ်းတော့ဒီယုတ်တည်နန္ဒီယသေတယ်လို့ကိုမရှိဘူး။သုတိစိတ်ကြပဋိသင်္ဍေစိတ်ဆက်ရှင်သွားဖြစ်ခန္ဓာကြီးပြောင်းသွားတာပဲရှိတယ်။ယုတ်နန္ဒီယတော့သေတယ်လို့ကိုမရှိဘူး။ ဒီဘဝသုတိစိတ်ကြနောက်ဘဝပရိသန္တိစိတ်ဆက်ရှင်သွားဖြစ်သေတယ်လို့မရှိဘူး။မညံဖုန်ညံနဲ့မှအပီးအပိုင်မပယ်တတ်နိုင်သေးသမျှတော့ယုတ်တရားနန္တရားတွေကသေသွားတယ်လို့သူတော်ကောင်းတို့ဘယ်တော့မှရှိမှာမဟုတ်ဘူး။ပြောင်းသွားတာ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 ဒီဘဝဒီခန္ဓာကနေဟိုဘက်ဘဝဟိုဘက်ခန္ဓာတစ်ခုကိုပြောင်းသွားတာပဲရှိတယ်သေသွားတယ်လို့တော့မရှိဘူး။သုတိစိတ်ကြ ဆက်ရှင်ပဋိသင်္ဍေစိတ်သွားဖြစ်သေတယ်လို့မှမရှိတာ။အော်အဲ့ဒီသဘောတရားတွေကိုညံနဲ့မသိတော့သေပြီဆိုပြီးတော့ငိုလိုက်ကြရတာသေပြီဆိုပြီးတော့ဝမ်းနဲ့လိုက်ကြရတာဒုဝဘာမှအသုံးမကျတဲ့ဒီယုတ်ခန္ဓာကြီးကိုတွေ့တာနေတာတကယ်တမ်းတော့မသေးပါဘူးဗျာ။သုတိစိတ်တခါတည်းကြပြီးတော့ဟိုဘက်မှာပဋိသင်္ဍေစိတ်ဆက်ရှင်ပြောင်းဖြစ်သွားတာပါမသေးပါဘူးအဲ့ဒီသဘောကိုမမြင်လို့သာ ဘယ်ရောက်သွားမှကိုကမသိလို့သာလိုက်မကြည့်လိုက်မသိနိုင်တာပါတကယ်တော့မသေးပါဘူး။အနန္တရပစ္စည်းရဲ့သဘောတရားတွေနားလည်ရင်တကယ်ကိုသဘောကျဖို့ကောင်းလိုက်တာသေတယ်ဆိုတာမရှိတော့ဝမ်းနေစရာလည်းမရှိဘူးလေ။အိုဟောင်းနှံပျက်စီးနေတဲ့ဒီခန္ဓာကိုယ်ကြီးကိုစွန့်သွားပြီးခန္ဓာအတိတ်တစ်ခုစီရောက်သွားတာပဲရှိပါတယ်။စုတိစိတ်ကြွေကြပြီးတော့ပဋိသင်္ဍေစိတ်ဖြစ်သွားတာပဲရှိပါတယ်။သိမမသေးတာ ပြီးမှမပြီးသေးတာဘယ်ရောက်သွားမှမသိလို့သာကိုမျက်စိရှိမှမမြင်ရတော့လို့သာသေပြီဆိုပြီးတော့ပြောနေကြတာ
อ๋อดีตบ่อเรียนเนี่ยเลยมีอะไรอยู่ตีรามาไม่เข้าด่าสุดที่สุดพี่บีหัวมาปีดันที่สุดเนี่ยตัวสานี่ละเอริตบ่อเลยมีอะไรอยู่ว่ามันเนี่ยรู้มาบูสเฮรู้ตัวเราเนาะเนี่ยเนี่ยเส้นเจียมาอันนั้นดาราบีเซียนาบีเซียวตามานันดาราบีเซียนาบีเซียว สุดที่สุดดีหัวเจ้าเดียร์ดูเจ้าบดีดันดีสิพี่ลาเร่ตีจริงดีเจ้าเดียร์หัวบ่าวมาตะขามวยลาจริงดีอจูเดียร์มาตีเนาะแท้ตีบ่าวสุดาเพราะมาพี่ลามาไม่เข้าผู้ตีดีชั้นยันเนี่ยจีบยันเราเลยตีเราเข้ามาไม่เข้าด่าสุดที่สุดพี่บีบดีดันดีสิพี่ยองตัวเราไปสิเลย เอร่ากูเว้นน้ำเลยจ้ารอตีเร่ตีเร่ตีเร่ลูกเดือบย้อนเนี่ยจ้ารับเองเอริจะบอกเดียร์ยี่เดียวกองเงาหน้าเลยตัวจ้าเร่เอริยาตัวเราเขาหนีเร่จ้ารอมึงรู้ว่ามันเอร่าพายเอาเลยดีเยอะดีอันนั้นเดียร์เดียร์ตีตัวเร่ลูกชิมาไม่ใช่ละตัวเดียวว่ากูก็พี่บีเอ็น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 
ကျင်းနိုင်တော့ဘူးလေအမေဝန်တွေကစပြီးတော့ပဋိသင်တွေကစလာခဲ့တဲ့ခန္ဓာကိုယ်ကြီးကအပြတ်တွေစုလာခဲ့တာ9နှစ်အပြတ်10နှစ်အပြတ်15နှစ်အပြတ်20နှစ်အပြတ်အနှစ်20အပြတ်အနှစ်30အပြတ်အသက်40အသက်50အသက်60အသက်80အသက်70အသက်90အပြတ်ဒီအပြတ်ဒီအပြတ်ဒီအိုးရီအိုးရီပြတ်ပါများလာတော့အဲ့ဒီအပြတ်ဒီသာစုပါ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 များလာတော့အပြတ်များလာတဲ့ခန္ဓာကိုယ်ကြီးကအိုးလာတယ်နောက်တော့မသေးနိုင်လို့ထားခဲ့ရတာပဲရှိတယ်သေသွားတာမဟုတ်ဘူးဟိုဘက်မှာအသစ်ဖြစ်သွားတာညာနဲ့ကြည့်အလွန်သဘောကျဖို့ကောင်းတယ်ဖျားပြောပြတော့မှဒီသဘောတရားတွေနားလည်ပါတယ်ဖျားရှင်ကိုတော်မြတ်ကြီးဆုံးမတော့မှအော်စိတ်တရားဒီလိုဖြစ်ကြတာပါလားလို့ကော
ဒီတော့ကောင်းတို့သေသေးချာချာညံနဲ့နာယူကြပါညံနဲ့ပူဇော်ကြပါဒီသဘောတရားတွေကိုကောင်းစွာနားလေတော့ဖယားမတပါဘယ်အရာမှမကူးွယ်ကျင်တော့ဘူးတရားမတပါတန်ဃာမတပါဘယ်အရာမှကိုမမိတော့နှလုံးသားထဲမှာမပူဇော်တော့ဘူးဘာကြောင့်လဲတလောက်တပါဝကြတဲ့လောကရဲ့တပါဝတရားတွေကို ဖယားမတပါတိအောင်ပြောပြနိုင်တာဘယ်သူမှမရှိဘူးလေ။အော်ဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိတံဃံသရဏံဂစ္ဆာမိဒီလိုအသိဉာဏ်တွေဒီလိုအသိဉာဏ်တွေနှလုံးသားထဲမှာများများကြီးကိန်းဝတ်သွားရင်လေအတ္တတာအသေးခံပဲယရနာ၃ပါးဘယ်တော့မှမစွန့်တော့ဘူး အငတ်သာခံပဲယရနာသုံးပါဘယ်တော့မှမစွန့်တော့ဘူးဒါကြောင့်အာလုံတော်သူတော်ကောင်းတွေမိမိတို့ကိုယ်တိုင်လည်းတိအောင်ကြိုးစားမိမိတို့သားတွေသမီးတွေမိမိတို့ပတ်ဝန်းကျင်ဆွေတွေမျိုးတွေလင်နေမယားတွေမိဘတွေအားလုံးကိုလည်းပဲဒီလိုအသိဉာဏ်မျိုးတွေရအောင်ဆုံးမပေးဒီလိုအသိဉာဏ်မျိုးတွေရအောင်တဆင့်တဆင့်ပြန်ပြန်ပြီးတော့ပြောပေးဒီလိုအသိတရားမျိုးတွေလည်းနှလုံးသားမှာရပြီးတော့တကယ်လည်းသိသွားရော ဖရာရဲ့ဂုံကျေးဇူးတရားတွေမြင်သွားပြီဘသူကဂုံကျေးဇူးမဲ့စကားပြောပြောနားမယောင်တော့ပါဘူးဘာကြောင့်လဲအော်ဒီလိုတရားအသိဉာဏ်တွေသိသွားတော့ဖရာသိကျေးဇူးတင်တာကိုဖရာပြောမှသာလျင်သိခွင့်ကြားခွင့်ရကြရတာတို့ဉာဏ်နဲ့မသိနိုင်မမြင်နိုင်တဲ့တရားတွေပါယရနာ 3ပါးကိုအတ္တတာအသိခံမဲ့ယရနာ 3ပါးဘယ်တော့မှမစွန့်တော့ပါဘူး ကဲသူတော်ကောင်းတို့ရှေ့ဆက်ပြီးတော့ပူဇော်ကြရအောင်တဟဇာတပစ္စည်းအလုံးရိုသေးစွာလောရှိပြီးတော့တဟဇာတပစ္စည်းပဋ္ဌံပါဠိတော်လေးတွေကိုပဋ္ဌံပါဠိတော်ကိုအာပါတယနာယူလိုက်ကြတဟဇာတပစ္စယောတိစတ္တရောခန္ဓာအရူပိနောအညမေညံ တဟဇာတပစ္စယေနပစ္စယော
Sadaro Mahabuddha Inyaminyang Tahazada Bisaya Na Bisaya Ogandekhani Namarubang Inyaminyang Tahazada Bisaya Na Bisaya Siddha Siddha Dika Dhamma Siddha Dhammothana Narubana Tahazada Bisaya Na Bisaya Mahabuddha Ubada Rubana Tahazada Bisaya Na Bisaya Rubino Dhamma Arubina Dhammana Kinsikali Tahazada Bisaya Na Bisaya Kinsi kali na taha zada bisaya na bisaya. Taha zada bisaya bali dori phipare. Nau song sabai lima na sore salong li talong pare. Rubi no dama arubi nan dama na kinsi kali. Tahazada bisaya na bisaya Kinsi kali Na tahazada bisaya na bisaya Nau song yu yare ka Eri na sore salong li gu Tata ji kwe yu yara miyo moho phe ne Eri na sore salong li gu Tahazada ne paung biro Na tahazada bisaya na bisaya Dilo li yu yabare Dhamma da leye Adhebe bibi wawa ne mankan ne pali apya ko pali yupha budo mu ko ya paate. Dari dhabi do yupha pa. Tantaha zada bisi pali dori dura gauno na kuen ya bi. Tabo adhebe re ko tabi do na yu la cha. Sadaro khanda arubi no inyaminyang taha zada bisi na biseyo. Arubi no Yau maho Nam Phyja gondo Sadaro Leva gondo Khanda Virana khanda Dinya khanda Dinkhara khanda Vinyana khanda Dihudo Leva do khanda Rodhi Inyaminya Ashinshin Makwe Mabya Tahazada Bisina Adu Dagwa Kaungzwa Phyja Yui Tahazada Bisaya Dadi Phyem Bisayo Adu Phyja Yui Jezu Byuja Legon Yi Tahazada Bisina Adu Phyja Yui Jezu Byure Tahazada Sora Adu Dagwa Lu Taha sora adu dhagwa, zhata sora ga phyta. Taha zhata sora adu dhu phyta. Taha zhata bhyasi adu dhu phyta jesu bhyure. Ubama. Tura gaunno dhabha bao ao ubama le dhkhu gochi. Maunire akha ne ma simi thon lai de akha. Len doare simi ye, thon yi lai de simi ye, thwa laare alen yang ye. Alen yang ga ayin la ra la, simi ya ayin thon na la, senza ji. Takeran no. Simi thon lai di ne dabyai ne alin yang di tkhare thwa la rabhe. Simi sora ga upama uwe ne de re dikane khe miyam miyam gore miyam ne re upama uchi. Nimiro inga panjang lea se mi poin ne. Mi khalo ne lai tha ne ayyong alin thwa la ra ne beha ga ayin la re leo lo senza la yin. Lien yao ga ayin la ra le moho bu, khalo nai tha ga ayin nai da le moho bu, khalo nai bhi lai di ne debhyay ne ayyao alien ga debhyay ne thwa la ra, khalo nai lai da ne mi lien lai da di debhyay ne pshita ve.
ตาฮาจาดาสุราเอริอุบมาได้ไหมเด็กปฐมาโจสัตตาโรขันดาอารูปิโนอิญญามิญญังตาฮาจาดาปิเสยนาปิเสยโอขันดางาบาขันดางาบาลูกโยนีเรอเทกาลีบาโดขันดากูดีมาพิจารณ์นั่งขันดาลีบา อารูปิโนโยมโหยนันเพียงกงโตเวรนาเดียดเดียขาระเวียนดีหูโตสัตตาโรลีบาโตเอริขันดารุดีนังขันดาลีบา เวรนาเดียดเดียขาระเวียนเวียนสุรากะสิกูเบียวบาร์เรเวียนสุราเนสิกสุราเนอดูดูเบนาเลมูรวยมาตัวเนเวียนสุรายะเทยวาร์เรมาเบียวนี่เรเยลูลูเอียงลูลูเวียนสุรามิโกเบียวรามโหผู้สิกูเบียวรา เอริดบอกเรื่องอะไรกูกองกองน้ำเลยรอเวียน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 สบิเวียนทรวดทรวดเลยสุราขานาเฮาหนี้กันนี่ขานาอดีตจีกันตะขาเร่เบี้ยวโซยูจีเดียวทรวดทรวดเลยมีกูเวียนทรวดทรวดวิชาวเบี้ยวนี่เลยเอามาเข้าผู้เวียนสุราสิกูเบี้ยวละคุณเลือกสิพี่นี่เลือกสิเปียเอริสิดีหัวมาเช่นตัวเปียสิดีเปียจ้าเปียจ้าละเอริสิสุราเว้เวียนลูกคนละเวียนสุราอากาวิมเข้าผู้ วิญญาณสุราผิวยาวเวสานะกาวิมหภูไอ้วิญญาณสุราเวเบียวยันเบียวยันเนี่ยวิญญาณเบียวละวิญญาณเบียวละอันมีมีชอบเบียวจ้าละทารียาบามาหภูวิญญาณสุราสิกุเบียวบาร์เลยนังขันดาลีบาเวรนาเดียนยาเดียนขาระวิญญาณ เมียมาลุลีริจุ้ยบิโรอารมณ์มาจีขันซาเรสุราเวรนามาตาเรสุรากะเดียจูซาอาทุเดสุรากะเดียขาระดีเนเรสุรากะเวียนเมื่อมาตัวเนเวียนสุรากะสิกูเบียวระนาวนามะเดมิวเน ขันซาราก็เวรนามาตาราก็เดียจูซาอาทุดาก็เดียขาระตีนีรากะเวียนนังขันดาลีบานังขันดาลีบาอุปมาลีตะคุบโยยาอองเอรินังขันดาลีบาเบลูอโลโลตเลย ทำไมซาจะอยากเอาให้ทำไมไว้มาทายไล่ไปโยทำไมไว้มาเลยทายไล่โยยังต้องตีบาบีทำไมซาไม่รู้ตีเรศราสิกาตีดาตีเรศราสิกาตีดาก็ตีดามาหอบผู้สิกาตีนี่ดาทำไมซาโรเม ถ้าทำไมแม่ด่าเฮแม่ดีเฮียรู้ว่าด่าเฮดีเฮียรู้จะด่าเฮซาดีอาพี่ทำไมเนี่ยเฮนี่เบลูตีนี่เลยทำไมสายรู้ไหมลูตีนี่เลยเอริตีนี่ร่างสิกาลูลูนี่ร่างขันดาอันนี้เนี่ยเบลูเราเวียนนักขันดาลูเบลูบาร์เลยสิ่งเอลูกาตีอยู่ไม่ตีไหนเนี่ยมันขันร้านไหนมูมันมาท้าไหนมูทำไมเนี่ยเฮนี่ลูเราตีเราตีเลยทำไมแม่ ถ้าก็ว่าด่าเห็นถ้าก็จะด่าเห็นว่าด่าเห็นสุรากะสิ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 อายาด่าสิเดจะด่าเห็นสุรากะโชจุเรโชจุเนเนอายาด่าสิเดงับบี้เยสุรากะถ้าใครงานเนอายาด่าสิเดแต่ไม่อยากดีสุรากะเช่นเนอายาด่าสิเดเอริลูติดจ่าจ่าตีเอางาจ่ารอเตียนยาสุเรสิจะตีก็มาท้าไปตามมันเลยตีรากะสิติดจ่าจ่าตีรากะเตียนยาพยายามโยลูจ่ายารานอ
ဖယားကဒါဟာဒါရီပဲလို့တိတိချာချာပြောလို့ပြောတတ်တာနော်တို့အတိုင်းဆိုဘယ်လိုနာမည်တက်ဖို့ပြောမနေနဲ့ဘာမှန်းကိုသိမှာမဟုတ်ဘူးမြတ်စွာဘုရားရဲ့ကျေးဇူးတရားတွေသမင်းစားတော့မှလို့သိနေတာစိတ်တဲ့သမင်းမဟင်းမဲလို့တာမန်သိနေတာစိတ်တဲ့ဒါဝတ်သားဒါကြက်သားဝတ်သားကဤတယ်စိတ်နဲ့ကြက်သားကရှိုးတယ်မွေးတယ်တံမြာကြီးကရှင်တယ်စသည်အဖြစ်နဲ့အဲ့ဒီအရာသာတွေကိုတိတိကျကျခွဲခြံစိတ်ဖြာပြီးတော့မှတ်ထားပြီးတော့အတိအကျသိနေတာကတဲ့သင်ညာကသိနေတာတဲ့သင်ညာကသိနေတာတဲ့စာမဟေဝိညာဏခန္ဓာဝတ်သားဟင်းဟေချိုတဲ့အရာသာရှိတယ်နော်ကြက်သားဟင်းဟေစိတ်နဲ့အရာသာရှိတယ်နော်သင်ညာခန္ဓာအဲ့လိုလဲပြောလိုက်ရောသင်ညာကချိုတယ်ကောင်းတယ်လို့လဲပြောလိုက်ရောဘုရားကဝေဒနာခန္ဓာဆိုတဲ့ကောင်ကကြိုက်တယ်ဟေဝေဒနာခန္ဓာဝေဒနာခန္ဓာကကြိုက်တယ်ဟေလို့လဲပြောလိုက်ရောသင်္ခါရခန္ဓာကဇွန်းကောက်ကင်ပြီးတော့ဟင်းနေခတ်ထဲဇွန်းကောက်ကင်ပြီးတော့ဟင်းနေခတ်ထဲဟင်းနေခတ်ထဲပြီးတာကသင်္ခါရခန္ဓာနာခန္ဓာ၄ပါးအလုတ်လုတ်နာခန္ဓာ၄ပါးအလုတ်လုတ်အဲ့ဒီနံခန္ဓာ၄ပါးမှာတပါးကဥဆောင်ရင်ကျန်တဲ့၃ပါးကနောက်လိုက်တပါးကအကြောင်းဆိုကျန်တဲ့၃ပါးကအကျိုးကဲအဲ့ဒီအတိုင်းစားနေရင်လည်းကြည့်လိုက်အောင်ဝေဒနာဆိုတဲ့ကောင်ကစားလို့သိကောင်းတယ်ကွာစားလို့သိကောင်းတယ်ကွာစားလို့သိကောင်းတယ်ကွာလို့လည်းပြောရောဝေဒနာကဥဆောင်သွားဝေဒနာဥဆောင်တော့ဝေဒနာရဲ့နောက်မှာဝေဒနာစားလို့လည်းသိကောင်းတယ်ကွာလို့လည်းပြောရောသင်္ခါရထပ်ခတ်ထည့်ပေးရသင်္ခါရကထက်ခတ်ထပြီးတဲ့အခါသင်ညာကဘဟင်းကွက်ကိုခတ်မှလဲဒီဟင်းလားဟိုဟင်းလားလို့သင်ညာတိတိကျကျကြီးမှတ်ပေးရပါတယ်စိတ်ကနောက်ဆုံးမှလက်ရပြန်တော့တယ်ဩစားနေတာပဲစားနေတော့မှရှိသေးတယ်ခတ်နေတော့မှရှိသေးတယ်ဘိုက်ကမပြည့်သေးပါလားအဲ့ဒီ၄ပါးကတပါးကအကြောင်းဖြစ်လိုက်၃ပါးကအကျိုးဖြစ်လိုက်တပါးကဥဆောင်လိုက်၃ပါးကနောက်လိုက်ဖြစ်သွားလိုက်တပါးဥဆောင်ရင်ကျန်တဲ့၃ပါးကနောက်ကလိုက်တာပဲတပားကအကျိုးဆိုရင်ကြံတဲ့သုံးပါးကအကြောင်းဖြစ်သွားတာပဲကွဲတော့ကွဲမသွားဘူးအမြဲတမ်းတပောင်းနေဖြစ်တယ်နာခန္ဓာ၄ပါးသူတော်ကောင်းတို့သူတော်ကောင်းတို့ဝိပဿနာသဘောလေးတွေမြင်အောင်ကြည့်ဝိပဿနာသဘောလေးတွေမြင်အောင်ကြည့်တဟဇာတပဋ္ဌာန်းနီးကနေပြီးတော့မြတ်စွာဘုရားပြောပြနေတဲ့နီးတွေကိုပဋ္ဌာန်းဝိပဿနာနီးတွေကိုတိတိကျကျကြီးဆင်ခြင်ကြည့်ငါလက်လည်းမဟုတ်ဘူးငါရှည်လည်းမဟုတ်ဘူးငါစားနေတာလည်းမဟုတ်ဘူးငါကြိုက်နေတာလည်းမဟုတ်ဘူးငါခံစားနေတာလည်းမဟုတ်ဘူးနာမ်ခန္ဓာ၄ပါးအလုတ်လုတ်နာမ်ခန္ဓာ၄ပါးအလုတ်လုတ်ဝေဒနာကြိုက်တယ်ပြောတော့သင်္ခါရခတ်ထက်သင်ညာကောင်းတယ်လို့ပြောတော့ဝေဒနာကြိုက်စားသမျှကောင်းသမျှနောက်ကတခါလေစိတ်ကလိုက်ပြီးတော့တိပေးမှတ်ပေးထိမ့်ပေးဩညာနဲ့ကြည့်တော့ညာမရှိခင်တုန်းကဒီတရားတွေမသိခင်တုန်းကငါစားနေတယ်ထင်တာငါရှည်ငါလက်လို့ထင်တာဟောညာနဲ့ကြည့်လိုက်တော့လှုပ်ရှားနေတာတဲ့ကြိုးစားနေတာတဲ့အားထုတ်နေတာတဲ့ရှည်တွေလက်တွေလှုပ်နေတာတဲ့ဓာတွေကသင်္ခါရဆိုတဲ့ခန္ဓာကလှုပ်နေတာတဲ့ငါဘာမှလှုပ်လို့မရဘူးတဲ့ကြိုက်တယ်ကောင်းတယ်ဆိုတာငါမဟုတ်ဘူးတဲ့အဲ့ဒါဝေဒနာတဲ့မကြိုက်ဘူးမကောင်းဘူးဆိုတာအဲ့ဒါငါမဟုတ်ဘူးတဲ့အဲ့ဒါဝေဒနာတဲ့ငါကမှတ်ထားတာမဟုတ်ဘူးတဲ့သင်ညာကမှတ်ထားတာတဲ့ငါဘာမှလုပ်လို့မရဘူးတဲ့ငါကသိနေတာမဟုတ်ဘူးတဲ့စိတ်ကသိနေတာတဲ့အဲ့ဒီနာမ်ခန္ဓာ၄ပါးတဲ့မခွဲအတူဖြစ်ကြတယ်တဲ့တပါးကဥဆောင်ရင်၃ပါးကနောက်လိုက်တပါးအကြောင်းဖြစ်ရင်၃ပါးအကျိုးဖြစ်တပါးအကြောင်းဖြစ်ရင်၃ပါးအကျိုးဖြစ်နှစ်ပါးအကြောင်းဖြစ်ရင်ကျန်တဲ့နှစ်ပါးအကျိုးဖြစ်ဒီလိုပဲလှည့်ပြီးသွားနေကြတာတဲ့အဲ့ဒီ၄ပါးခွဲမသွားဘူးတဲ့အဲ့ဒါကိုပဲငါဖြစ်နေတာငါတိနေတာငါလုံနေတာလို့မမှတ်လိုက်နဲ့တဲ့နာမ်ခန္ဓာ၄ပါးဖြစ်နေတာလို့ညံနဲ့သိစားမှာတဲ့နာမ်ခန္ဓာ၄ပါးအလုံးလုံနေကြတာသတ္တရောခန္ဓာအရူပိနောအညာမဉ္ဇံသဟဇာတပစ္စေနပစ္စယောအဲ့ဒီနာမ်ခန္ဓာ၄ပါးပေါင်းပြီးတော့ဖြစ်ကြတယ်သတ္တရောမဟာဗုဒ္ဓအညာမဉ္ဉံသဟဇာတပစ္စေနပစ္စယောဒုတိယတစ်ခု
Sadaro Mahabuddha Inyaminyang Dahazada Bisaya Na Bisaya Sadaro Leva Gondo Mahabuddha Patavi Abodhi Zowa Yohu Suwado Leva Do Yodaya Abandu Di Inyaminyang Ashinshin Inyaminyang Magwe Mabya Tahazada Bisena, Tahazada Bisya Dadipien, Tahazada Bisena Adu Dagua Gongzwa Bong Ya Yue, Bisya Jizu Biyare Nankanda Liva Gare, Divine, Dabone Bongi Pitalore, Mahabo Liva Suraga Lere, Adu Dagua Bongi do Pichare Pale Mahabo Liva Sura. Patavi abodhi zowa yore Along tine bida, along jabu jabida Mahabod leva lulebe kobare Yodo ye pema tana jojiri lule biolu yabare Yodo yaro ye pema pisaya te ayiri lule biolu yabare Yote ma eri leva di a jizong yote yare babe Patavi abodhi zowa yo Myama luli pyo wa ao Pyo ra ma ra dabo shi ni ra akong lo ni patavi sura yo Asu asi dabha wa shi ni ra ri a lo ni abo sura yo Pura ira sura dabha wa shi ni ra ri a lo ni ti zo sura yo Ma dua on, pio dua on, lo bire, li sura di wa yo sura yo. Yo de ayi li va. Myama lu ve pio va me. Navadde, pio jhin ma jhin sura yo de ya. Navadne asu asi sura yo de ya. Navaddo, abu a e sura yo de ya. Navadli. Le sore yodaya Eri leva do yodaya ro di yodayari ye pema be Turo gaundo Yodaya sura lego yodaya so ye the bodaya lego lelueli malai Miesi ne miena ye eraha yodaya be Nane chana ye eraha yodaya be Atani, atani. Atan sura mien uro miya hu, kain uro miya hu, dhawe me, eri atani ya nao lala thire. Thire dhaba wa shi ni re atwa jau, eri atani di yodaya be. Na khao ne ananda miyo miyo ya ni re, so yin muire nane sura eri anani lebe yodaya be. Anan sura mien le ma mien naimu, kain lu le miya hu, sa lu wa lu le miya hu. Dhawe me, eri anani te ja re, na khao la thi lu, muire lu di ra, nane lu di ra. Tayo anan sura lebe yodiabe. Takuku shura ngana sada kara pana sadi apien. Shaboma yada damyumyo shine yen era yodiabe. Kainlo, tilo, pure mare sura dabawa damyumyo shine era ha yodiabe. Era ha yodiabe. Taso yen. Yodaya, yodaya ne bio ne yen bariyo bio ne ra le lo duro gano dhabo pao dhabi. Mien lo ya ra, jya lo ya ra, sa lo ya ra, anan shi ne ra, pio ra ma ra sura di dhabha wa diya re, era re gong lo di yodaya re. Lo lo le ma, ti de dhabha wa te ne cha cha shi yen, era wo yodaya kho ba de. Eri yodaya re, yodaya re di akhu pio dwa re, le ba do maha bo sura, Patavi abodhi zowa yo sura Eri leva do yodaya ro ammi piu piro phoe siya baare Navate pyo jen ma jen sura yo Navate so jen se jen sura yo Navate dong pu jen e jen sura yo Navate le sura yo Nimiro khana go yire u chisa ma Khanagurema eri yodabo liba ma dhaba chana bhaashi lelu lasha jiba mimiro khanarema. Sabhe o sanji yen
ခကျန်းကျန်းခတ်မာမာတွေ့ရမယ်ဒါပထဝီပဲရုပ်တမျိုးခန္ဓာကိုယ်တကိုယ်လုံးလိုက်ဆန်းကြည့်ပြောတယ်မာတယ်ဆိုတဲ့သဘောထင်းနေရှားရှားတွေ့မယ်တလိတ်တွေတရွေတွေရွှေတွေကျင်ကြီးတွေကျင်ငယ်တွေဆိုရင်စိုးတဲ့စေးတဲ့သဘောထင်းနေရှားရှားတွေ့မယ် ခန္ဓာကိုယ်ထဲမှာပူနေတာအေးနေတာဆိုတဲ့သဘောထင်းနေရှားရှားတွေ့မယ်ဟောဒီခန္ဓာကိုယ်ကြီးရဲ့သဘာဝအကျိုးတွေအသွေးတွေအသားတွေထဲမှာလေတွေတရဆက်ဝင်ရောက်ပြီးတော့သွားနေတဲ့သဘောတရားတွေကထင်ရှားတယ်လေဖြတ်ပြီးဆိုရင်ကြည့်လိုက်ပေါ့ခန္ဓာကိုယ်ထဲမှာအကျိုးတွေထဲမှာလေတွေမရှိတော့ဘူးအဲ့ဒီလေတွေပြတ်သွားပြီးဆိုရင်အဲ့ဒီလူအိပ်ရတဲ့ဘုံဘုံလဲသွားတာ ဘလောက်တောင်ဖျားရဲ့တရားတွေရသဘာဝကြတယ်လေကြည်လေဆိုတဲ့အဲ့ဒီသဘာဝတရားတွေကခန္ဓာကိုယ်အသွေးအသားအယိုးအကျိုးတွေထဲမှာတကိုယ်လုံးထဲမှာလေပြီးတော့လေဓာတ်တရားလဲထင်ထင်ရှားရှားရှိတယ်အဲ့ဒီလေဓာတ်ထင်ထင်ရှားရှားရှိနေလို့မမမမသွားနိုင်နေတာမိုးတို့မတ်တက်ရနိုင်နေတာဒီလက်တွေမြောက်လို့ရနေတာအဲ့ဒီလေဓာတ်တွေကြောင့်လေဖြတ်တယ်လဲဆိုရောဟောဒီလက်တွေမြောက်လို့မရတော့ဘူးဟောဒီဗဇက်ကစကားတွေပြ
တော်လေးကိုတဘာဝကြတဲ့မြတ်စွာဘုရားရဲ့တရားတွေပါလားဖြူတယ်မပြောနဲ့မဲတယ်မပြောနဲ့ရှားနာတယ်မပြောနဲ့ဆင်းရဲတယ်မပြောနဲ့ပညာတတ်တာတွေပညာမတတ်တာတွေမပြောနဲ့ဘယ်လိုလူမျိုးလာမလဲကြိုက်တဲ့တဘာဝနဲ့စမ်းကြည့်လိုက်စမ်းမှာခန္ဓာအတိုင်းခန္ဓာအတိုင်းမှာအဲ့ဒီလေးမျိုးကလွဲလို့ကျန်တာမရှိဘူးအဲ့ဒီရုပ်တရား၄ပါးကလွဲလို့ဒီခန္ဓာမှာကျန်တာရှာမရဘူးကြိုက်တာလိုက်ရှာဖြူတာမဟုတ်ဘူးပြော့တာမာတာပဲရှိမယ်ပိန်နာဝါတာမပြောနဲ့ပိန်နာဝါတာမပြောနဲ့အဆူအဆေးပဲရှိမယ်အပူအအေးပဲရှိမယ်လေဓာတ်ဆိုတဲ့ဒီတဘာဝ၄မျိုးကလွဲလို့ခန္ဓာမှာကျန်တာဘာမှရှာလို့မရပါဘူးဥကောင်းကြီးကိုစမ်းမာနေမှာပေါ့အယိုးအကျော်တွေအယိုးတွေစမ်းမိရင်မာနေမှာပေါ့အကျော်တွေစမ်းမိရင်ပြော့နေမှာပေါ့တတွေးတွေတလိပ်တွေကျင်ကြီးကျင်ငယ်တွေစိုးနေစေးနေမှာပေါ့စကားပြောတဲ့အခါအသက်ရှူတဲ့အခါရှည်ရည်လက်တွေမြောက်ကြွတဲ့အခါလေဓာတ်ရဲ့သဘောတရားတွေထင်ထင်ရှားရှားရှိနေမှာပေါ့တခုခုလေးကိုစမ်းကြည့်လိုက်တဲ့အခါပူနေတာသော၎င်းအေးနေတာသော၎င်းဒီသဘောတွေထင်ထင်ရှားရှားရှိမှာပေါ့ကျန်တာဘာမှရှိဘူးကျန်တာဘာမှရှားမရအဲ့ဒီ၄ပါးသောယုတ်တရားတွေထဲမှာတဘာဖောက်ပြန်ပြီဆိုရင်အဲ့ဒီလူဖောက်ပြန်တော့တာပဲအဲ့ဒီယုတ်တရားဖောက်ပြန်တော့တာပဲ၄ပါးလုံးသည်ပေါင်း၍အတူဖြစ်ကြတယ်တဲ့ပထဝီရ600လာကျန်တဲ့3ပါးကနောက်ကအကြောင်းအကျိုးတရားအနေနဲ့လိုက်ဟောအာဘောက600လာရင်လည်းပဲကျန်တဲ့3ပါးကအကျိုးတရားအနေနဲ့နောက်ကလိုက်တဘာအကြောင်း3ပါးအကျိုး2ပါးအကြောင်းဆိုရင်လည်း2ပါးအကျိုးဒီလိုပဲလှည့်ပြီးတော့ဖြစ်ကြတယ်ကွဲသွားတယ်ဆိုတာမရှိဘူးကွဲပြီဆိုရင်သေပြီပဲကွဲပြီဆိုရင်ပြက်ပြီပဲကွဲပြီဆိုရင်ပျောက်ပြီပဲလေးပါးသည်ပေါင်း၍ဖြစ်တယ်သူတော်ကောင်းတို့ညံတဲ့ကြည်စံညံတဲ့ကြည်စံဝိပဿနာထိရောက်အောင်စိတ်ဆိုင်ထားငါသူတစ်ပါးယောက်ျားမိန်းမခန္ဓာတဘာဝညံတဲ့ကြည်တော့ပထဝီအဘောတေဇောဝါယောဆိုတဲ့ဓာတ်၄ပါးပဲရှိတယ်ကျန်တာဘာမှမရှိဘူးရှားကြည့်ကိုကိုကိုကြည့်အခုကိုပဲညံတဲ့ကိုယ်ခန္ဓာကိုယ်ကိုသုံးသက်ကြည့်ဘာတွေရှိလဲပြောတာမာတာပူတာအေးတာဆိုတာစေးတာ ਨੇ လီဆိုတဲ့ဒီသဘာဝကလွဲလို့ခန္ဓာမှာကြံတာဘာမှရှာလို့မရဘူးခန္ဓာမှာကြံတာဘာမှမရှိဘူးတပုံစီလိုက်ပုံမလားသပင်လားမျက်လုံးလားမျက်ခုံးလားအသွေးလားအသားလားအယိုးလားအကြောလားသပင်အစရှိဘဝဆိုတကိုယ်လုံးကြိုက်တာကိုသုံးသက်ကြည့်လိုက်ကြိုက်တာကိုကင်ကြည့်လိုက်ကြိုက်တာကိုစမ်းကြည့်လိုက်အပူအအေးအပြော့အမာအဆူအအေးလေဆိုတဲ့ဒီသဘာဝကလွဲလို့ခန္ဓာမှာကျန်တာဘာမှရှားမရဘူး။အော်ဖျားပေးတဲ့ပဋ္ဌာန်းကနေချုပ်ဆင်ခြင်ရတဲ့ဝိပဿနာနီးဘလောက်တောင်မှရှင်းလင်းထင်ရှားလိုက်တယ်လေ။တိတ်သဘောကြဖို့ကောင်းပါတယ်။ခန္ဓာကိုယ်ကြီးကြည့်တော့ဒီသဘောတွေနဲ့ဖွဲ့စည်းတိဆောက်ထားတယ်။အိမ်တွေကိုကြည့်ဦးမလား။အင်းကြီးအဝဲစားတွေကိုကြည့်အောင်မလားဘာကြည့်မလဲကြိုက်တာနဲ့ကြည့်အိမ်တွေကြည့်လိုက်ပထဝီဆိုတဲ့တန်ချောင်းတွေတိတ်မာတာဒါပထဝီပဲပထဝီဆိုတဲ့အုတ်ခဲတွေပထဝီဆိုတဲ့ကြောက်တုံးတွေပြီးတော့မှဘာလဲအာပေါ်ဆိုတဲ့ဘီလက်မြေတွေသဲတွေရေတွေနဲ့ဖြော်ထားတဲ့အဆိုးအဆေးဆိုတဲ့အဲ့ဒီအဆေးဓာတ်တွေနဲ့
पृथ्वी सोरे ओखेरी कद्वा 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 सद्वा हो पृथ्वी सोरे ओ ने आबो सोरे एरी तयो इंगरे रे नम्यो योबी रेखा तेजो सोरे नेपुले या ला बारे वायो सोरे लीले या टाइ द्वा बारे लीवालो ने सोयो हो टाउन टाउन डेने खाएंगे मामा सोरे एम पी द्वा एम लेवे अब्यो अमा अबू ए एसो ए ने ली सोरे डी दबोल ली म्यो ने खोजी डी साउथ हारा बाबे चाइटे योटे आगो ची एरी दबोल ली म्यो आ लुटे सोरे यो मिशिबा कुपमोनो सिया हॉरी जबोएरी पमोनो लजीरे पमोनो ब्यो ने रे माइक्रोफोन ने वे थारे इन्हीं अवे सारी चाइटा ब्यो एरी ली बादो योटे आदि अकोंलो ने यारा योटे यारा मा पाऊं पे बीरो पावन पे थारा पे बारे योटाई मा एरी लेवा का लोएलो तो शाबा मा मिशी बाबू दुरोगाऊं नो न्याने चिबा ओगंडे खने नामा रूबां एन्या में न्यां ताहा जादा बिसे ना बिसे ओगंडे खने नामा रूबां एन्या में न्यां ताहा जादा बिसे ना बिसे ओगन देखने बड़ी दांडे खना नाय नामारुबं जुटे या नंदे यारो दी इन्हा मिन्हा अशिन्शे तहाजादा बिसे ना मखुए अडू अडू रखवा तहाजादा बिसे या तड़ी पिं बिसे यो चिजु बिजा लेगों ई बड़ी दंडे खना मारे योने नंदो दी अटूट रखा पाऊं पिटे खूब योद वारा खूब सोये दों भाई म्याप पिटो आवी पठामा रे भाई नं खाना रोडी नं शिंशिं डाले अटूट रखा पिटा रे टूरिया रे भाई लीवा तो योटिया रोडी योटिया शिंशिं डाले अटूट रखा पिटा रे हो डटिया रे भाई जारो ओगंडे खने नामारुबं इन्हा मेन्या तहाजादा बिसे ना बिसे ओगंडे खने सोरा बड़ी दंडे खना लो ब्योरा बड़ी दंडे खना सोरा अमे वाने मा बड़ी दंडे ने मुएबो यं अटुआ गोवें साउंड लोए थायारे अच्छेंगो ब्योरा बड़ी दंडे खना तरी थाजी बा तरी था जी वा मैं सो अभियाये त्याज गारी मैं सो अभियाये त्यारी भलाव डाउन टीचा दले लो ओगंडे खने अमे वन बे मा बड़ी दाने सावा भी सोरे एरी खनाली माँ नामारुबं योटे या नंदे या रोडी एन्या मेन्या शिंशिं तहाजा डाबी सीना मकुए अटू ढगवा चिजु बियु ये पिजा लेगो ई सुदी से जुए दीपवा माते बड़ी दाने नेविले सोयो ठीकने मा अमे वंडुए ने मा सावा भी सोरे बड़ी दाने खन्ना हे अभियंगो मोए बिरो अमे वंबाई ठेगा ने अभियं याव लामा दशन लारा महोपु अभियं याव लामा दशी तटवालो खोरा महोपु बड़ी दंडी साबिरो नीलाई बाबी पिलाई बाबी सोरे अच्छे इंगरे गोगा जोड़ियाने नंदियादी अदूरगुआ पिटा सोरो अमेवाने मान नीनेरे कुलाले सेलाफा सोरे ऐरी अच्छे नीटे छाव लोंडी जोने नाने अदूरगुआ पिने जाबी सोरो ऐरी मारे गोगा दुआ दशने भी तला सोरा दशने भी नला सोरा दशने भी दोला सोरा दशने भी ओ ढलाव खलीरो बामा मप्शे देवा उलो म्या मटुईला लीने अल्लों चीरे पानाडी बाडा कमावे भ्या मैं स्वाभिया ये डे या टीजा लाई था बड़ी दाने साने भी सोरे गारे जोने नाने टब्याइने पी बीरे अम्मे वाने मा बड़ी दाने साबी सोगरे गारे अत्ता शी तो आबीरे भालो अत्ता शी डाले तो जोने ना टब्याइने साफ़े लोरे अमे वनरे मा बड़ी दाने ओगा देखा नालो खोरे एरी बड़ी दाने खना रे जोड़े या नंदे या रोधी अदूर गुआ पिचारे
ဝမ်းမိုက်ထဲမှာနေတော့ပရိသန်တွေနေနေတယ်အဲ့ဒီကာလမှာတော့ရုပ်တွေနဲ့နာနေရတယ်တပေါင်းနဲ့ဖြစ်နေကြတာတပေါင်းနဲ့ဖြစ်ကြတာနောက်ပိုင်းမှာပေါင်းမဖြစ်တာလေးကိုလည်းပြောလေအောင်မယ်ဒါလေးကိုဒီမှာပဲထားစေတသိက္ခာဓမ္မစေတသမုဋ္ဌာနာနံရူပနံသဟဇာတာပစ္စေနပစ္စယ စေတသိက္ခာစိတ်စေတသိက်ဖြစ်ကုန်သောဓမ္မတရားတို့သည်စေတသမုဋ္ဌာနာနံစိတ်စေတသိက်တို့ကြောင့်ဖြစ်ကုန်သောရူပနံယုတ်တရားတို့အားသဟဇာတာပစ္စေနာသဟဇာတာပစ္စယာတတ္တိဖြင့်ပစ္စယောကျေစုပြုကြလေကုန်၏စိတ်စေတသိက်တည်းရဲ့စိတ်ရစာယုတ်တည်းရဲ့တဲ့ ဥပမာဘယ်လိုပြောတာလဲဆိုရင်သူတော်ကောင်းတို့ဒီစာပိုက်ကလေးကိုသဘောပေါက်ဖို့ကကြည့်လိုက်ဘယ်လိုပြောသလဲဆိုရင်ဥပမာသူတော်ကောင်းတို့တွေအတွက်အခုဖုံဖုံကတရားတွေဟောနေတယ်တရားစကားတွေပြောနေတယ်ငါတော့ဒီလိုပြောလိုက်အောင်မယ်လို့စကားတစ်လုံးမပြောခင်မှာဒီလိုပြောပါမယ်လို့အရင်ဆုံးဖုံဖုံက စဉ်းစားရပါတယ်ပြင်ဆင်ရပါတယ်ဆင်ခြင်ရပါတယ်အဲ့ဒီလိုပြောလိုက်အောင်မယ်ဆိုတဲ့စိတ်စရိတ်တွေဖြစ်ပြီးတော့မှဗဇက်ကနေပြီးတော့ဒီလိုအတန်နေထွက်လာသူတော်ကောင်းတို့လည်းအတူတူပဲစကားပြောမှုပါတယ်ဥပမာဆိုကြပါစို့စကားပြောရုံနဲ့မကဘူးဩငါဖျားမရှင်းခိုးရသေးပါလားငါထမင်းမချက်ရသေးပါလားလို့လည်းစဉ်းစားမိလိုက်ရောငါအိမ်တကားမပိတ်ရသေးပါလားလို့စဉ်းစားမိလိုက်တာအဲ့ဒီလိုစဉ်းစားနေတာဟာစိတ
ဆောင်းနေကိုဖဲလမ်းကိုသွားတကားကိုပိတ်ရှေးတွေလက်တွေရဲ့လှုပ်ရှားမှုတွေအဲ့ဒါတွေအကုန်လုံးကစိတ်တစားယုတ်တွေတဲ့စိတ်ကြောင့်ဖြစ်တဲ့ယုတ်တွေအဲ့ဒါတွေကိုပြောတာစိတ်စရတဲ့တို့ကနေကြံစီပါတယ်တဲ့ပြီးတဲ့အခါစကားတွေပြောပါတယ်အလုပ်တွေလုပ်ပါတယ်ထမင်းတွေရှက်ပြုတ်ပါတယ်စားတွေရေးပါတယ်စားတွေတင်ပါတယ်အစားတွေစားပါတယ်ထမင်းတွေဝါပါတယ်အလုပ်အမျိုးမျိုးလုပ်ကြတယ် အဲ့ဒီလိုမျိုးကြံစီသုံးသက်တယ်ဆိုတော့စိတ်စရတဲ့သဘာဝတရားတွေနဲ့အဲ့ဒီလိုစိတ်စရတဲ့တွေရဲ့ဆင်ခြင်စဉ်းစားမှုတို့ကြောင့်နောက်ကနေဆက်၍ဖြစ်လာတဲ့ယုတ်တရားတွေတဲ့တဟဇာတပစ္စည်းသဘောအဖြစ်အတူတကွဖြစ်ကြတယ်တဲ့အတူတကွဖြစ်ကြပါတယ်အတူတကွဖြစ်ကြပါတယ်ပြောလိုက်အောင်မယ်စိတ်ထရကြံစီပြီးတာနဲ့ ဟောအတန်တရားထွက်လာအတန်ဆိုတာယုတ်တရားပဲဘာကြောင့်ဖြစ်တဲ့အတန်တွေလဲစိတ်စရတဲ့တို့ကြောင့်ဖြစ်တဲ့အတန်တွေအဲ့ဒီယုတ်ဘာယုတ်လဲစိတ်တစားယုတ်ဘာကြောင့်လဲစိတ်ကြောင့်ဖြစ်လို့ဒီလိုကြံစီတာဝို့တလောက်ဆိုသူတော်ကောင်းတို့နေရာတိုင်းမှာမှန်းကြည့်လို့ရတယ်ထမင်းစားအောင်မယ်ထမင်းရှက်အောင်မယ်အင်ကြီးဖွဲ့ရအောင်မယ်ရေချိုးရအောင်မယ်အဲ့လိုကြံစီနေတာကစိတ်စရတဲ့တိတ်တွေကြံစီတဲ့အတ
nam taha zada bisi na bisiyo mahabuddha leva do mahabo yodaya do di ubada rubanam nasa leva do ubada yodaya ro ne ubada yodaya ro go taha zada bisi na taha zada bisi ya tadi phin bisiyo jesu piuja le gong yi ဒါရှေ့မှာဖုံဖုံတို့ပြောခဲ့တဲ့အတိုင်းပဲဖေယုတ်တရားပဲဖြစ်ဖြစ်တဲ့ပထဝီအာဘောတေဇောဝါယောဆိုတဲ့ဒီယုတ်တရားလေးပါးကဖေနေရာမှာမဆိုအကုန်ပါနေတာတဲ့စပွဲကုန်လေဒီယုတ်လေးပါးပါတာပဲယောက်ျားလေဒီယုတ်လေးပါးပါတာပဲမိန်းမဆိုတဲ့ယုတ်လေဒီယုတ်လေးပါးပါတာပဲဖေလို့ယုတ်မျိုးကိုပြောပြောပါတဲ့ယုတ်တရားမှန်တယ်များအဲ့ဒီလေးပါးနဲ့ကင်းပြီးတော့ဖြစ်လို့မရပါဘူးလို့ဒီလိုပြောတာဖ
Rubino dhamma arubina dhamana Kainsi kali tahazada bisaya na bisaya Kainsi kali na tahazada bisaya na bisaya Rubino yodayarodhi Rubino yobhyekongno dhamma dayarodhi Arubino namhyekongno dhamma dayarodha Kainsi kali takhadali maro Tahazada bisaya na bisaya Tahazada bisaya tadi phyen jizu biure Arubino Rubino dhamma arubina dhamma na Kainsi kali tahazada bisaya na bisaya Yodayari gare nandayari gore takhadali maro Adubhye biro jizu biure Pyoge bidabe, padi dandi nire khana adwe maro, yone nandi tabiayin epshite. Tabiayin epshite. Tuwa shi tuwa nao lo moho bu, tu bima yo bima nao lo moho bu, tabiayin epshite. Kainsi gale takha dali jaro, na taha zada bise na bise ore, adura gwa mapshite ou. Padi tande ni dhoun li ma bhe yone nandi adu pshita. Padi tande ni lule pi dhwayo. Yodayaga ayyem pshye, nandayaga naka pshye. Akhu phamo no dharwe, turagao no dharwe. Yodayaga ayyem pshye, nandayaga naka pshye. Pa yogo mi yue pshya adale soye. Hatayya vithu yogo mi biro nandayare pshya are. Haraya vithu yosura nalouna ubiora. Pamono tema shinire nalouna. Turo gaunu yes nalouna khanare ma shinire nalouna. Eri nalouna go mi biro ma nandiyari ya pshayare. Devi soye nalouna khongde lalu sanji rao jile arao dhapa paoli. Devi soya nalouna yedwa rao ubiora. Nalouna yeyo. Pasai mama pia naino, pasai ridai mama pia naino, pasai gama mama pia naino, pama mama senje naino, pama mama lo naino, payaule, nalong iya dalu. Taja ame wan tuan pedi tandi kena lima do yone nanti adu pia. Pedi tandi ni re kala lomiao, ho digeni kala isi ni le yau layo, mui bi re nau kala pedi tandi nau kala le yau yo, yoga iyan pia. Yau ajaun yau na ajo, yau ajaun yau na ajo. Alon di hadaya wetu sore, eri nalongo mi biro ma sesere dede alon pijaya yaware. Hadaya wetu yole, jayo pasesere dede ma pido. Pasesere dede ma pido kwe miyaro ba. Tajam yau daya ajaun, nadaya ajo dilo pibare. Tataha zada bisi nebadalo. Ero dhaka dhapai shen alung to duro gong nego shen piya gara alung chong ngong biro piyan tong ta ji lai do. Khanda li ba. Ho bire ka yo khanda u sa ho lai do. Eri yo nene ne pao lai do. Khanda nga ba. Pshin ni dhamiya lai ji khanda li ba ba tu yare. Pshin ni dhamiya lai ji khanda nga ba ba tu yare. Pasha ba mishu. Kesosoga asabai ma biogere temen wang ligu piyantwa ji temen saame saame lo biolai ta seika biolai ta saame lo ti nira seika ti nira wadawe jatawe ngahime belu ayata sura ga tenya ga matha lo ti nira tenya kaune lo le bioyo virana sura ga wang jayte lo lo de ngajay tha mo bu virana jay tha ngam jay bu mo bu virana ga jay tha ngam shi bu Virana chai de lo bioro ten khara sore khathe biya ware. Virana machai phulo bioro ten khara sore gawa le dao machi wawu be tom biya bare. Dine raga se khanza raga virana mata raga tenya piulo atho nira chyoza atho nira ga ten khara.
Tamin sora yodi ali, hin sora yodi ali, zon sora yodi ali, wada jada sora yodi ali, miele, mienai neli, tilo yare the vole shireli, kainlu, tuilo yare the vole shireli. Mamie raga yodi ya, canani ja itemin shamiaro, canani ja erihin shamiaro. Piaudome. Pemala tamelo shalai do, canani ja tamin sora benamaro, shalomiaro, canani ja hin sora benamaro mishido. Tamezora, Yodia, Hensora, Yodia, Zonzora, Yodia, Paganzora, Yodia, Zabuezora, Yodia, Aloma, Yodia, Jibe. Cabinet, Yodia, Duari, Wanida, Janida, Yodiari, Yodia, Sensi, Putta, Nizarari. Nyaneji, Nyaneji, Namishu, Dumishu, Yaujamashu, Mimamashu, Kanangawa, Vetri. Di niraga se kanza niraga wirana matara gatinya pulo ato niraga denkara mamie raga yodea. Tame wai ma le dingawa veli. Yesho ne la dingawa veli yesho metraga se. Eri se jang lani shoutwa bare yigwa go goga in libare sabia go goga in libare yigwa sura sabia go sura da yodea yidibe. Yishogan benamalu didi jaja matha bibare tenya matha bo pulaita ailaita yishoma asembi ma bo suraga widana kanza nira lani toa nira lusha nira yonga nira toa ha suraga tenkara taidon nira yishogan ayau tawo langsha yesura yodea kanago sura yodea ine ti pure pulaita ailaita kuma ben nilu kongdoara widana kanza Toba roha, Yeshu nira ha sadi apien, kana ngaba, ahlecha, erima bongso, miro pshinneja. Tisha vamsi, ngamsi, dumsi, yao jambi ma shalom dui, kana ngaba ve dui paare. Ngaba do eri kana rudi. Bia miya nana, jaung pshin lai, ajo pshin lai, jaung pshin lai, ajo pshin lai, bong, miro pshinneja. Nyane senyengji lai do ngadurwa yao jamei ma bama masi Talo ka long pshie pshie netamya aya along do di Yodaya nandaya ro jibaraga Nama rupa pere sira nyan temi Ajaung me pshie da moho bhu Ajaung ajore sounu pshie da nabya maria phanzen bhe da le moho bhu Di se sire dek de jang di yodaya re pshie lara Di yodaya re jang di se sire dek de pshie lara Yodna ajaung ajore sounu pshie lara Tapawa diari tene chaja mieno, pisa ya barega hanya ya, yiri langlu ya on, yiri shulu ya on, pene bebe magama panzena mohu, sese de a jang a juri song lo pinida, pisa ya barega hanya ya. Daga yodea, daga nandea, ega a jang ega a julu, senye don da nido, namadana nyanga ya. Nyane senye jilai do yodiyan na diari esho gong gong yi ti doa bi. Pipya ni damya yo virana dinya dinkara winyin sura di khana ngawa jibabe. Khana ngawa suraga yonan na ba eri ngawa do khana diya do di. Yonan mandamya anisa gongja biao jame. Yona mandamya dhokha bhyamaya senyere Yona mandamya anadda dhudabhava phyajare Sare niyala, dware niyala, vede niyala, belu niyam yule Kutiya ho ni diya nani re niyamala Chaitao jili, chaitao bhyoli Phonyi ji ka bhyoni ho ni ramam ho tha Yau adun aapshin ji yana phonyi ji lo bhyoni bhe me lo Tekirano belu piolai ume belu holai ume lu jansi tongta nire seisire deide. Eri seisire deide jang tata yon sore ku yodiyari pshin lare. Pongyi lo nira moho bhu. Eri seisire de yodiyari ya du daindu pshin ni jara. Hariya vitu sore nalongliya shinta nire. Eri nalongliya ammi yaro tiya holai ume zaga piolai ume sore seisire deide ya jansi de. Elu seisire deide ya jansi de ajaung pshin do tata yon sore ho aku atan yodiyari pshin lare. Tiyan nalai ome ha sesri di diya jansi. Elu jansi le edwe jang duro gano ya khanaku yiya tha la. Tha la re, toa re, la re, lan shao de ka mao ne yodhi sakha sakha pye. Di ma yao la ba re, thai ma re.
Honi Piolai de Tatayon Sore Ataniga, Turogano yet Tota Patara Sore Yodaya Naima Lativare, Tilai Taneta Bianet. Oh, Atan Tarayo, Nasilo Jare Palo Jaya Rale, Helen Biele Sinilo, Nao Paitaile, Jao Mamahopu. Palu Jaya Rale, Titi Saja, Saint Jin Lu, Saint Saint Jin Lu Jaya Rabo, Saint Jin Lule Jalayo, Lakan Lide, oh Lakan Lule Bilayo, Song Zamare, Song Pia Bare, Bido Madea Adan, Wamiao De, Tarukore, Saka Saka, Say the City, Say the City, Piedua, Tiana Nidania, Namabau, Yonena, Tiahoni Dania, Punim Siu, Yonena. Oh, aya aloha, yona, napada, ten shashi ni jarabala. Yodia nandiari jilai piano. Nauga, jaze people, senjene sekili, piayabare. Nauga, lakane se people, jaze piayabare. Sonzane se people, lakane se piayabare. Sonpia de se people yandre, sonzane se piayabare. Kanzare se people yandre, sonpia de se piayabare. Mamielo da madibi melu. พยาบิรณีทีนี้ชาชายิตีนี่พี่เว้ยยุคนั้นนี่อเนสารีเทนชาไลด้ายุคมันดามยาอเนสากงจะเบียวจาเรยุคนั้นมันดามยาดูขาเบียนไม่อยากเสียเรเปลี่ยนเลยบลูมามาเปลี่ยนลูมามายาละยุคนั้นมันดามยาอันนัดดาดูตัวว่าพี่จาเรพ่อตามยาวพ่อมาเปลี่ยนลูมยาวพ่อมาลูลูมยาว อันนี้จะดูค่ะอันนั้นจะบอกได้เลยเทียนชาเปียเปียตัวจ่าเลยยูนันจะบอกว่าได้เลยกูเนี่ยเนี่ยมีเนาะอุดเยียบยาเนี่ยเนี่ยเทียนชาชาเลยเพี้ยอตัวเราเขาโน้อเบรกาไปปีโดในบังระกาป่วยมาบีตาฮาจะได้เบี้ยสีปัทานีกูอาบาเดียบูโจยเนี่ยตัวเราเขาโน้ในบังขยีกูอายุล้านนายมาบี อิญญาเมญญาปิสโยติสัตตารโขขันธาอรูปิโนอิญญาเมญญาปิสีนาปิสโยสัตตารโมหาบุตรอิญญาเมญญาปิสีนาปิสโย อิญญาเมญญาปิสีมาเมียสวาพยากะ3นี้ฮ้อบาระเอริ3นี้ลงดิตะหะสาดาปิสีมาปาแก่เดชื่อ3นี้เนี่ยอดุดูบาเวเมียอิทุเปียวเสียบามาไม่ใช่4บาดอนังขันธารุติอดุระกวะอิญญาเมญญาอดุระกวะป้องอยู่ผิดจาบาระ4บาดอยุทธยารุติอดุระกวะป้องอยู่ผิดจาบาระ ปฏิทันเดขณะในยุทธยานันเดียรุดีเช่นเช่นเจดูปิวยพิจาวาเรตหาจัดได้เช่นตรงไปมาเปลี่ยวเกิดอะไรก็โน่เอญญาเมญญาเบสีมาเปลี่ยนฮอร์ราพิเดด้วยจ้าเอญญาเมญญาเบสีดีจักรอัตโตอนงลีอาพิ้งกวยพิจาวาราเวชีบาเรทูมียาอีกวยดวารามชีบาวแต่พมโนคนเนี่ยมียาฮอร์เรนี่ยาวเดียค่ะทับบิดอ เกิดดีกันดีดีเราอารมณ์ตัวเราเขามีตาฮาจัดดับเบี้ยสีปัทานีกูบูโจไลท่านามารูปาบริสีรานี่เบี้ยเสียบริกาหานี่ตามาตนานี่อาดูตามาตนานี่อุดเยียบยานี่ลีวาดอนี่นี่ตัวเราเขาโน่นนั่งลงน้ำมากองเงาหนี้เทนตัวบาบีปัทานีเนี่ยวิบัตนา ตัวเราโน่นนั่งลงน้ำมากองเงาหนี้แต่พอบอกตัวบาบีแกอารมณ์ละโอชีอาบาเดียบูโจเกจาร์เรกุดูสวาอารีอาบาเดียดีกันนี่ตาฮาจัดดับทันเบี้ยสีบูโจลูปีเกวาบีปีบิวดมียาปัทันเดือดนาบูโจเกจาร์เรกามูรีอาลงกุตัดดวารีกุเลมียาเวมิมิโรกูรันเลเวบูโจเกจาร์เรกุดูสวาอารีกุวามียาวันตา ตารุขอจะองค์โซอารมณ์ละโอชีบิดออายุบิวไลจ้าตาฮาจาดาบิเสยนาบิเสยอตาฮาจาดาบิเสยนาบิเสยอ
Yowirana denya denkara Livado nankhanda dhavavaru di Shen shen jesu bhyuja yi Makhwe adu jesu bhyuja yi Dhazada bise na bise yo Livado patawi apodi Zowa yohu sovado Livado yodayaru di Tahazada bisyata di pien makwe adu jesu biuwe pseja lego yi. Tahazada bisyena bisyo padidhan di tokana nai. Nabado yonandi arudi. Tahazada bisy pien makwe adu bongsu yue. Tahazada bisyata di pien jesu biuwe pseja lego yi. Ati. Bogo dada wa du nga manno Teya dhava jida ten sha pheja lego yi Ati Bogo dada wa du nga manno Teya dhava da ten sha pheja lego yi Idi ito Bodan dan dhaven yuda Nyando ta phyen Uzwa jana tibi ma layen Mya la wene tizero mudo mya swa phyago Wanami gondo thong mwang bongdo mwang leya Simwan to manna panayo jo la so mo yue Shemko garoba yi a shem phaya Imi na bongya gami na Ito phya shemkoro mya jiya shemko buzo ya do kudo Imi na bongya gami na Ito patandaya de danaro miyaji a shenko budo ya do kudo Imi na bongya gami na Ito patandaya de danaro miyaji a ho ja na ja budo ja ya do Kaumu gan sira naro jao Duwiti hodu Tadawari alo ko jang ma yue Seishan daja vaze gondari Duviti hodu Saja wala taita dauma Tadawa abang alondo Ko chan maywe Seishan daja vaze gondari Duviti hodu Gavadu gavada Miyama naingandu naingandha Alondo tadawa rodi Yakuma sa Ko chan maywe Say Chanda Nainja Vazi Gonda Di Dadu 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 Alundo Tatawa Abondo Gomonzoa Esa Nainja Yue Chanda Zwa Nota Nainja Vazi Nota Labidi Akha Logi logo dara gao miya do lo do go do ta jiwa on joza sang yuat nanya wazi Along do tatawa miya yaku ma sa dira gu sang la bama Cham miya la ya si ta wazi Oh, yeah, yeah.
ဒီလိုလင်းကားဖျားတတဝါအလုံးကိုငြိမ့်စေဖို့ရာကြိုးစားလို့မြတ်တာဝေဖို့ချမ်းသာစေဖို့ရာဒီလိုလူမြတ်တာတွေရကြပါစေသာချမ်းမြခြေပြူစွာဆန္ဒတိတုပမာကဘာမြေတဝမ်းမာအေးတန်စေသာချမ်းမြခြေပြူစွာဆန္ဒတိတုပမာကဘာမြေတဝမ်းမာအေးတန်စေသာ ဒီအပူအလုံးကိုအေးစေဖို့ရာစူးနေလို့မြတ်တာဝေဖို့အေးပါစေလို့သာဒီလူမြတ်တာတွေရကြပါစေသာချမ်းမြခြေပြူစွာဆန္ဒတိတုပမာအဘာမြေတဝမ်းမှာအေးတန်စေသာချမ်းမြခြေပြူစွာဆန္ဒတိတုပမာအဘာမြေတဝမ်းမှာအေးတန်စေသာ